မင်္ဂလာပါ MM Top Channel လေးကနေပြန်လည်ကြိုဆိုပါရစေဒီတစ်ခေါက်ကျွန်တော်ရဲ့ channel လေးမှာဖုန်း screen ပေါ်မှာပေါ်နေတဲ့ဟာတွေကိုကျွန်တော်ရဲ့ monitor တွေပေါ်မှာဘယ်လို screen share လို့ရမယ်ဆိုတဲ့ဟာလေးကိုပြောပြပေးမယ်ဟုတ်ပြီနော်ဖုန်းကားဟာကို monitor မှာပေါ်အောင်လုပ်တာမဟုတ်ကျွန်တော်ရဲ့ monitor screen ကြီးကိုကျွန်တော်ရဲ့ဖုန်းမှာဖြစ်ဖြစ် tablet တွေဖြစ်ဖြစ် iPad ပေါ်မှာဖြစ်ဖြစ်ပေါ်ပြီးတော့ကျွန်တော်ဘယ်လိုအသုံးပြုလို့ရတယ်ဆိုတဲ့နည်းလေးကိုပြောပြပေးမယ်ဟုတ်ပြီနော်ဒီ software လေးကိုအသုံးပြုရင်တော့ကျွန်တော်တို့ကဥပမာ tablet တွေပါတယ် user တွေပါတယ်ဆိုရင်ကျွန်တော်တို့ရဲ့ screen ကိုဟုတ်ပြီနော် monitor screen ကို iPad ဖြစ်ဖြစ် tablet ပေါ်မှာဖြစ်ဖြစ်ပေါ်အောင်လုပ်ပြီးတော့ tablet နဲ့ဘယ်လို control လုပ်လို့ရမယ်ဆိုတဲ့ဟာလေးကိုကျွန်တော် share ပေးမယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်အရင်ဆုံးဘယ် software လေးကိုအသုံးပြုမလဲဆိုရင် LTS Last View ဆိုတော့ဟုတ်ပြီနော် Last View ဆိုတဲ့ website ကိုသွားလိုက်မယ်ဟုတ်ပြီနော်အဲ့ဒီမှာ lastview.com ဆိုတဲ့ website လေးပေါ်လာလိမ့်မယ်အပေါ်ဆုံးအကောင်လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ download ဆိုတဲ့ဟာလေးရှိတယ်ဟုတ်ပြီနော်အဲ့ဒီ download ကိုထပ်နှိပ်လိုက်မယ် download ကကျွန်တော်တို့ဒီမှာ MacBook user တွေအတွက်ဆိုရင် MacBook ကိုသုံးမယ်ဟုတ်ပြီနော်ကျွန်တော် Windows user တွေအတွက်ဆိုရင် Windows ကိုသုံးမယ်ပြီးသွားပြီဆိုကျွန်တော်တို့က start download နှိပ်လိုက်မယ်ဟုတ်ပြီနော်ပြီးသွားဆိုကျွန်တော်တို့က download ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ download လုပ်ထားတဲ့ software ကို double click နှိပ်ပြီးတော့ install yes ပေးလိုက်မယ်ဟုတ်ပြီနော် install now လုပ်လိုက်မယ်ဟုတ်ပြီနော် install ပြီးသွားပြီဆိုရင် open now လို့နှိပ်လိုက်မယ်ဟုတ်ပြီနော် open now လို့နှိပ်ထားတယ်ဆိုရင်ကျွန်တော်တို့ရဲ့ software လေးဘယ်လိုတက်လာမလဲဆိုတော့ကြည့်မယ် okay အခုကျွန်တော်တို့ရဲ့ဒီမှာ software လေးတက်လာပြီဟုတ်ပြီနော်ဒီမှာအခုတက်လာပြီမဲ့သူကဘာမှအလုံးမလုပ်သေးဘူးအရင်ဆုံးကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်နောက်ထပ်ဖုန်းထဲမှာအဲ့ဒီ software ကိုပြန် installation လုပ်ရမယ်ဟုတ်ပြီနော်ဟုတ်ပြီအခုကျွန်တော်တို့ Play Store ထဲမှာဘယ်လိုရိုက်ရှာမလဲဆိုရင်အခုနောက်မှာကွန်ပျူတာမှာရိုက်ခဲ့တဲ့အတိုင်းပဲ Last View ဆိုလို့ရိုက်လိုက်မယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့အပေါ်ဆုံးမှာမြင်နေရတယ်ဒီအနက်အောင် cycle လေးနဲ့ logo လေးဟုတ်ပြီနော်သူ့ကိုကျွန်တော်တို့က installation လုပ်လိုက်မယ်အခု install ပြီးသွားပြီဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ open နှိပ်လိုက်မယ်ဟုတ်ပြီနော် open နှိပ်လာတဲ့သူကအခုလိုတန်းတက်လာနိုင်မယ်ဒီနေရာမှာတခုသတိထားမှာကကျွန်တော်တို့ရဲ့ကွန်ပျူတာဒါမှမဟုတ် laptop join ထားတဲ့ Wi-Fi နဲ့အခုကျွန်တော်တို့ဖုန်းကြွားထားတဲ့ Wi-Fi နဲ့က connection တစ်ခုတည်းဖြစ်ရမယ်ဟုတ်ပြီနော်ဥပမာ Wi-Fi line 1ဆိုရင်နှစ်ခုလုံးက Wi-Fi line 1ကိုပဲ join ထားရမယ်ဟုတ်ပြီနော်တခြား Wi-Fi တစ်ခုနဲ့တစ်ခုဆိုမရဘူးဖုန်းမှာကျွန်တော်ကဖုန်း internet သုံးပြီးတော့ကွန်ပျူတာမှာ Wi-Fi ချိတ်ထားမယ်ဆိုလည်းမရဘူးဟုတ်ပြီနော်နှစ်ခုလုံးက Wi-Fi connection တစ်ခုတည်းဖြစ်ရမယ်ဟုတ်ပြီနော် okay အခုကျွန်တော် Wi-Fi connection တစ်ခုတည်းဖြစ်ပြီဆိုတာနဲ့ဖုန်းပေါ်မှာဘာပေါ်လာလဲဆိုရင် connection ဆိုတဲ့နေရာမှာ last view B2HD ကျွန်တော်ရဲ့ကွန်ပျူတာနာမည်ဒီမှာပေါ်လာနိုင်မယ်ဟုတ်ပြီနော်ကွန်ပျူတာထဲမှာဆိုရင်အဲ့ဒီနာမည်က this PC ဆိုပြီးတော့ဒီမှာမြင်ရမယ်ဟုတ်ပြီနော်တကယ်လို့အဲ့လို connection အောက်မှာမပေါ်လာဘူးဆိုရင်ကျွန်တော်တို့ကဘာထည့်လုပ်လို့ရသေးလဲဆိုရင်ဟုတ်ပြီနော်ကျွန်တော်တို့ရဲ့ကွန်ပျူတာမှာဒီမှာ ID လေးရှိတယ်တွေ့လား QR code လေးကိုတစ်ချက်နှိပ်လိုက်နှိပ်ပြီးတော့ဆိုဖုန်းရဲ့ကျွန်တော်တို့အပေါ်ဆုံးပေါ့ဟုတ်ပြီနော်အပေါ်ဆုံးညာဘက်ထောက်မှာ scan ဖတ်တဲ့ဟာလေးရှိတယ်အဲ့ဒီကောင်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ QR code scan ဖတ်ပြီးတော့လုပ်လို့ရတယ်ဟုတ်ပြီနော်အကြိုက်လိုက်သူ connect ဖြစ်သွားလိမ့်မယ်အခုကသူကဒီမှာ last view ဆိုပြီးပေါ်နေပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီ connection အောက်မှာရှိတဲ့ last view ဆိုတဲ့ကောင်လေးကိုနှိပ်လိုက်မယ်ဟုတ်ပြီနော်နှိပ်လိုက်တဲ့သူကဒီမှာနှစ်မျိုးပြတယ် phone screen mirror နဲ့ computer screen mirror ဆိုပြီးတော့ပြတယ်အဓိပ္ပာယ်ကကျွန်တော်ရဲ့ phone screen ကိုကွန်ပျူတာမှာပေါ်ခြင်းလဲဆိုရင်အပေါ်ဆုံးအကောင်ကိုရွေးမယ်ကျွန်တော်ရဲ့ computer screen ကိုဖုန်းပေါ်မှာပေါ်ခြင်းလဲဆိုရင်အခုနောက်အောက်ကအကောင်ကိုရွေးလိုက်မယ်ဟုတ်ပြီတော့ကျွန်တော်ဖုန်း screen ကို monitor မှာပေါ်အောင်နှိပ်ရတဲ့အတွက်သူကအခုလိုလေးပြတယ် start recording ဆိုပြီးတော့ပြတယ် okay ဒါကိုကျွန်တော် start now နှိပ်လိုက်မယ် okay ကျွန်တော်ရဲ့ monitor ပေါ်မှာကြည့်မယ်ကျွန်တော်ရဲ့ monitor မှာဖုန်း screen အတိုင်းပဲဒီမှာပေါ်လာပြီဟုတ်ပြီနော်အခုကျွန်တော်ရဲ့ဖုန်းကို home screen သွားလိုက်မယ်ဆိုတော့ဒီတိုင်းပြတယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်တို့က screen mirroring ဖြစ်သွားတယ်ပြီးသွားပြီဆိုကျွန်တော်တို့ဘာလုပ်ရသေးလဲဆိုရင်ဒီကျွန်တော်ရဲ့ monitor အပေါ်မှာ brush tool ရှိတယ်ကျွန်တော်တို့ note တွေပါလေဝိုင်းပြချင်တာဥပမာကျွန်တော်ကဖုန်း screen ကိုဘေးမှာပြပြီးတော့ဟောပြီးတော့ကျွန်တော်ရဲ့ရိုက်တာဖြစ်ပေါ့ဟောပြီးတော့ဝိုင်းပြချင်တာပါညာဆိုရင်ဒီပေါ်မှာ tool လေးတွေပါသေးတယ် record လုပ်လို့ရတယ် screen record လုပ်လို့ရတယ်ပြီးသွားဆိုရင် already on top ဆိုတဲ့ဟာကြတော့ကျွန်တော်တို့ဒီကောင်ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကတခြားဘာ software ဖွဲ့ဒီကောင်ကအမြဲတမ်းအပေါ်ဆုံးမှာပဲရောင်းနေလိမ့်မယ်ဟုတ်ပြီနော် okay နောက်မှတစ်ချက်ပါလိရှိသေးလဲဆိုရင်သူကဒီမှာ screen shot ရိုက်လို့ရတာရှိရ rotate လုပ်လို့ရတာရှိတယ်ဒီမှာ full screen အပြည့်ပုံအောင်လုပ်လို့ရတာရှိတယ်ဟုတ်ပြီနော်ပြန်ဖြုတ်ရှင်လဲဆိုရင်ဒီကောင်လေးကိုနှိပ်လိုက်မယ် okay ဒီကောင်လေးကတနည်းပြီးတော့ကျွန်တော်တို့ကနောက်ထပ်ဘာလေးလုပ်လို့ရသေးလဲဆိုရင်ဒီမှာကျွန်တော်တို့က
သူ့ရဲ့ resolution တွေပါတယ်ကျွန်တော်တို့ကပြင်လို့ရသေးတယ်ဟုတ်ပြီနော်ဖုန်းမှာကျွန်တော်တို့ကဒီ let's view ဆိုတဲ့ application တွေကိုဝင်လိုက်ပြီးတော့ဆိုရင်ကျွန်တော်တို့အောက်မှာ me ဆိုတဲ့ icon လေးရှိတယ်တွေ့လားအဲ့ဒီ me ဆိုတဲ့ icon လေးကိုနှိပ်လိုက်မယ်အဲ့ဒီမှာ setting ရှိတယ်ဟုတ်ပြီနော် setting တွေသွားပြီးတော့ကျွန်တော်တို့ကဒီမှာ mirror quality ဆိုပြီးတော့ရှိတယ်တွေ့လားဟုတ်ပြီနော်အဲ့ဒီ mirror quality ဟုတ်ပြီနော် mirror quality ဆိုတဲ့ဟာကိုကျွန်တော်တို့ကဒီမှာ resolution ကို ultra HD ဒီပုံစံမျိုးပြောင်းလိုက်လို့ရတယ်ဟုတ်ပြီနော်ပြောင်းလိုက်တာတော့ဘာဖြစ်သွားမလဲဆိုရင် reconnect now ဆိုပြီးတော့ကျွန်တော်တို့ကို connection ပြန်ရှိတ်ခိုင်းလိုက်မယ်ဟုတ်ပြီနော်ကျွန်တော် connection ပြန်ရှိတ်မယ် phone screen mirroring လို့ပဲရွေးလိုက်မယ် start now နှိပ်လိုက်မယ် okay ဒီမှာပြန်ပေါ်လာပြီဒီတစ်ခေါက်သူ့ရဲ့ resolution ကိုကျွန်တော်တို့ကသွားကြည့်မယ်ဆိုရင် ultra HD ကျွန်တော်တို့တင်ထားတယ် mirror quality ကိုဟုတ်ပြီနော် resolution ကိုကျွန်တော်တို့ phone resolution အရာပေါ့ 1080p တင်ထားတယ်ဟုတ်ပြီနော်အောက်မှာ mirroring mode ဆိုပြီးတော့ရှိသေးတယ် mirroring mode မှာကျွန်တော်တို့ကအမျိုးအစားကို3မျိုးရွေးလို့ရတယ်ဟုတ်ပြီနော် high quality ကကြတော့ကျွန်တော်ရဲ့ဖုန်းကတိတ်အဆင်တိတ်မကောင်းသေးတဲ့အတွက် high quality ကိုယူလို့မရဘူးဒါပေမဲ့တချို့ဖုန်းတွေ tablet တွေ iPad တွေမှာဆိုရင်တော့ high quality ကိုရွေးလို့ရလိမ့်မယ်ဟုတ်ပြီနော် okay ဒါဆိုရင်အောက်မှာရှိတဲ့တခြား option တွေကတော့ကျွန်တော်တို့power saving mode တွေပါတယ်ပေါ့ဟုတ်ပြီနော် do not disturb mode တွေဖုန်းတွေပိုင်းမဝင်လာအောင် screen share တဲ့အခါမှာလုပ်တဲ့ဟာလေးတွေဟုတ်ပြီနော်ဒီကောင်လေးတွေကိုတစ်ချက် try ကြည့်မယ် okay အခုကျွန်တော်ဒီကောင်လေးကိုပြန်ထွက်မယ်ဟုတ်ပြီနော် disconnect လုပ်လိုက်မယ်ဖုန်းထဲကနေဟုတ်ပြီနော်ကျွန်တော်အခုဗာပြောပြချင်သေးလဲဆိုရင် connection လုပ်ပြီးတော့ဖုန်း screen mirror မလုပ်ဘဲနဲ့ကျွန်တော် computer screen mirror တွေကိုနှိပ်လိုက်မယ်ဟုတ်ပြီနော်အဲ့ကြကျွန်တော်ရဲ့ computer မှာဒီ menu လေးတက်လာနိုင်မယ် is let's view allow to receive computer screen ဆိုတာဟာလေးဟုတ်ပြီနော်ညာဘက်အောက်ထောက်မှာပေါ်လာလိမ့်မယ်သူ့ကိုကျွန်တော်တို့က allow ပေးလိုက်မယ်ဟုတ်ပြီနော် allow ပေးတာအခုကျွန်တော်ရဲ့ဖုန်း screen ပေါ်မှာမြင်ရလားမသိဘူးကျွန်တော်တို့ computer screen ပေါ်လာပြီဟုတ်ပြီအဲ့ဒီမှာဘာကောင်းလဲဆိုရင်ကျွန်တော်တို့အခုဖုန်း screen ပေါ်မှာ touch screen ပေါ်မှာထောက်ပြီးတော့ကျွန်တော်တို့ application တွေကိုဒီမှာရွှေ့လို့ရတယ်ဟုတ်ပြီနော်အခုဒါဆိုကျွန်တော်ဖုန်းရဲ့ touch screen ပေါ်ကနေကျွန်တော်လုံနေတာဟုတ်ပြီနော် double click လို့ဟုတ်ပြီနော် right click လို့ကျွန်တော်ထောက်လို့ရမယ် right click ဆိုကျွန်တော်တို့က mouse cursor အရာပေါ့လက်နဲ့ရှောင်းနဲ့ထောက်လိုက်လို့ရတယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်တို့ကသုံးလို့ရတယ်ပြီးသွားပြီဆိုရင်အခုနောက်ကအတိုင်းပဲကျွန်တော်တို့ pan တွေပိုင်းနဲ့ note တွေပိုင်းမှတ်လို့ရတယ်ဟုတ်ပြီနော် screen record တွေပိုင်းလည်းလုပ်လို့ရတယ် okay အခုကျွန်တော် disconnect ပြန်လုပ်လိုက်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော်တို့ရဲ့ connection ရှိတဲ့ဟာလေးလည်းနားလည်မယ်ကျွန်တော်ရဲ့ monitor screen ကိုပေါ့ tablet တွေဘာတွေပုံမှာပေါ်ခြင်းလဲဆိုတော့ဒီကောင်လေးကိုသုံးလို့ရတယ်ဟုတ်ပြီနော် try ကြည့်ပါ simple ပြေးတိုင်းပါရှင်းရင်ကျွန်တော်ရှင်းမရွေးမေးလို့ရပါတယ်